ဟုတ်ကဲ့ဒီကနေ့လေးလေးလေးစားပါလေအရှင်မြမအားလုံးအကုန်လုံးဂုဏ်ယူပါလေမှန်တယ်ဗျာဘာဖြစ်လို့ကျွန်တော်ဒီစကားပြောရလဲဆိုတော့ကျွန်တော်တို့တိုင်းပြည်အတွက်တာဝန်ကျင်တဲ့သူရဲကောင်းတွေလို့ပဲကျွန်တော်ယူဆပါတယ်ဗျာမှန်တယ်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်အင်တာနက်မှာကြီးလိုက်ပါတယ်သတင်းတွေထဲမှာကြီးလိုက်ပါတယ်ဟုတ်ကဲ့ကိုတိုင်းပြည်ရဲ့အပြောင်းအလဲတစ်ခုအတွက်အသေးချ
ဟုတ်ကဲ့ပြောပါဦးမလားတော့ကျွန်တော်ဒီနေရာနေပဲဂုံပြုပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့လက်ကောက်တန်ကြိမ်ချက်လာတော့ကြားနေသေးတယ်လောက်ပါပြီးတော့စီကန်လည်းရှိပါတယ်ဟုတ်ကဲ့ပြောပါဦးမလားတော့စီကန်ရှိလဲဆိုတဲ့ခါကျတော့အဲ့ဒီကျွန်တော်တို့အဲ့နေရာကျွန်တော်မိတ်ဆွေတယောက်ကပြောပါတယ်ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့အဲ့မှာနဲ့ကျွန်တော်တို့ ဒီအားလုံးမဲပြီးတော့တန်းစီတဲ့လူတွေဟုတ်တယ်ဖရဲသည်ကျွေးတယ်လို့ကျွန်တော်ကြားပါတယ်ဟုတ်ဘယ်သည်ကျွေးတဲ့ခါကျတော့လက်စီကန်ရှိပါတယ်ဟုတ်ကဲ့ပြောပါဦးချွတ်ဆိုရင်စားတယ်အနီရောင်လေးတွေစားကြတယ်ဟုတ်ကဲ့အာဘာဖြစ်လို့အဲ့ဒါလေးစားကြလဲဆိုတော့သူကအားရှိတယ်တဲ့ကို့အတွက်ခွန်အားတွေဖြစ်တယ်အပြင်ကအစိမ်းရောင်ကြတာအမိုက်တောင်းတဲ့ကိုခွာဆိုပိတ်ထားလိုက်တာဩဒါစီကန်ရှိတာအမ
ဟုတ်ကဲ့ဟာလုံးစမ်းမအောင်အခါအနီးကိုမုန်းလိုက်ရှိရဲ့ဘာတို့လဲလို့ခမရကျွန်တော်တို့ကြွေးရိုက်ခွေဝင်နော်နော်ရိုက်ခွေကြည့်ဦးလားအကြည့်ဦးလားအရှိအဖာရောင်လေးပြလေရှေ့အနီးလေးတွေပြလေအနီးရောမုန်းတာတိရစ္ဆာန်လေးပြခမရလေအဲ့ဒါလို့လားအဲ့ဒီလိုဒါဆိုတော့ကျွန်တော်တို့ဒီစင်ကာပူကပရိသတ်တွေအားလုံးကအနီးကိုတော့ချစ်ပုံရတယ်အဲ့တော့ချစ်တယ်မဟုတ်လားအတန်လေး โอเคအဲ့တော့ရေးရဲတောက်ပါပြီဒါဆိုတော့ကျွန်တော်အချင်းလေးတို့ဒီဆိုပါမယ်အဲ့ဒါလေးကတော့ကျွန်တော်တို့ရေးရဲတောက်တဲ့တချင်းလေးပါစာသားတော့သိနေရပါဘူးโอเคဒါပေမဲ့ကျွန်တော်ဒီရတော့ကျွန်တော်တို့ရဲ့ရွှေမြမာတွေကိုဂုံပြုတ်ခြင်းလို့ဒီတချင်းလေးကိုဆိုတာပါအမရင်တော့ခုတ်လို့ပေးပါဇာတိမန်လို့အမည်ရပါလက်ကောက်တာလေးရပါတယ်စာမရလဲအရင်မရှိပါဘူးပြင်တီးဦးပြုတ်ရှိကြပါပဲဟေးဟ
Chinao ne samyalara le, kapa mo mi di da rong chui, ma ha
ကျွန်တော်เนี่ยပြည်တဲ့နေ့ရင်ပတ်ချင်းတွေ့ရအချိန်ကာလတခုရလာပြီဟုတ်ကဲ့ကိုပဲကြာတော့ကိုဘိုးလေးခုနကခင်ဗျာပြည်သူအပြုံးလေးမြစ်တာလက်ဆောင်ပြီးတယ်ဟုတ်လားဟုတ်ကဲ့အဲ့တော့ဒီခါကျတော့ကျွန်တော်မြစ်တာလက်ဆောင်လေးတခုပေးကြပါလေပါလေးလေးဗျာအဲဒါလေးကအမန်တန်မှထူးကြပါဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နှွေမာနာရှိရနေကိုကျွန်တော်တို့ဂုံပြုတ်ရနော်ကျွန်တော်တို့ခ
mana ni dia kata ramya mabi seda di seda okay ah nak kata hanga bang biro uci siya biro lo iya ko iya lo kuking kau lo nyai nyai babi kalau ayat apa hanga kau beya beya pun hanga kau eh beya pun di dalam ngah balik ni pasti bang ya lo dah jenuh tengku ni เออเมเน่กันเนี่ยแหละเอเนอร์ลิชันอยู่รู้เยอะแค่เดียวเดียวมาแล้วไม่รู้เราสู้มาไหมเราว่าเราเอาเราเนี่ยด่าเลสองเลยไปจะมาเนี่ยฉันเอาเสียเนี่ยเดียวเช่นเดียวเช่นไล่ไปลุชินฉันเอาเสียมาเปลี่ยนมาสู้โอเคฉันเอาดีน้าเวลูเดียวไปไล่มาไหมโอเคย่าไหนเป็นยาลีเวไปมาหรือนะโอเคปะฉันเอาด่าเลยเนาะฉันเอาจีกุนเนี่ยเอาไปแม่งทำวิดีโอฉันเอาย้ายทางนับเชื่อมาเลยฉันเอารู้ยุคเชียงยุคสองลูกเป็นยาเชียงยาเลยฉันเอาเอเ
ကျွန်တော်တို့တွေတိုင်ပင်ပြီးတော့ကျွန်တော်လူရှင်တော်တွေတပြားတစ်ချက်မှမယူဘဲနဲ့အမေအတွက်ကိုဂုဏ်ပြုပြီးကျွန်တော်ရိုက်ထားတဲ့အခွေလေးဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ကျွန်တော်ဒီကိုလေးဖြစ်ဖို့မှကြည့်ရတယ်စိတ်ထဲမှာကောင်းပါဘူးတချို့ဆိုကျွန်တော်တို့မဲမထည့်ရလို့ဟိုတဲ့လူတွေရှိတယ်မေ့လဲသွားတဲ့လူတွေရှိတယ်အဲ့ဒါလေးကြည့်တော့ကျွန်တော်တို့တကယ်ပဲမျက်ရည်ချမိပါတယ်ဒါ
ဒီလိုလိုရတယ်ဗျာမညစ်ပတ်နဲ့မယုံမှန်နဲ့ကြိုက်ထိုက်ချင်းထပြိုင်တကြီးတို့ထပြိုင်အမေကိုဘယ်လို့မှမနိုင်ပါဘူးဗျာအဲ့တော့အားလုံးတော့လောက်မယ်လို့တော့မထင်ပါဘူးโอเคအဲ့ဒါကြတော့အားလုံးရနိုင်တဲ့လူတွေလေ